ကျင်းလာပြန်ကပြလိမ့်လိုက်ချင်းအတွက်ဇာကွက်နှစ်ခုဝါဆိုလန်းကနေတာရုတ်သမီးတို့အတွက်ဘတ်ဆောင်သင်တန်းများကိုယူဆောင်လာပါပြီ KG ကနေ grade 11 ထိကျောင်းသင်ခန်းစာတွေပြင်ပကြီးပုံစွမ်းနည်းအခြေခံယောဂအေရိုဘစ်လက်တင်ဒန်းအက်ဆာဆိုင်းစ် daily fitness computer အခြေခံအင်္ဂလိပ်စာကျောင်းချင်းမှုနဲ့ချက်ပြုတ်စားတဲ့သင်တန်းအသစ်တွေဖွင့်လိုက်ပြီးမို့ဘတ်ဆောင်ထူးကျွန်တဲ့တာတာမီမီလေးတွေဖြစ်ဖို့အခုပဲဝယ်ယူလိုက်ပါ Okay. Waso lan ye bat song ka le jin gan ni ko tange jin rue mi ta su ri ne du du pyo pyo shin shin lai lou lu ya ye no. Ba ji pong swai ni tin nan ma so yin no. A lin a mhaung, a yang tabor taba wa ri ne lu khana ko chho sa rue ko ba che kan cha cha yue sa tin pya pi tha ra so ro. Ta ro tamii ro sai ku re ga nu pinya rue ko a kaung song pong phaw nai mi bo. Computer che kan tin nan ma so yin le computer ko snit ta cha tong cha dat si bu ne PowerPoint, Excel, a sa shi ye loungan kwen tong software a tong pyu ni rue ko ba tin cha pi tha ra so ro. ပြပြမိမိတို့ရဲ့အလုပ်တွေကိုပါကူညီပေးလို့ရတာပေါ့ဟုတ်တော်လိုက်တာညမသိမ်းပါမာကြီးမဆွေးရှင်တင်ပြကြတော့အဟုတ်ဟုတ်မစတာကြီးနဲ့ဗိုက်မိမိတို့လေးအိမ်စဲလေးပတ်ထားပေးပါအဟုတ်မေတတ်မှတ်ထားလိုက်ပါမယ်ဗိုက်ဒီနေ့မိမိတို့အိတ်ဒီကိုလို့ရောင်းလာတယ်ဒါတို့သမီးတို့အင်္ဂလိပ်စာစွမ်းရည်တိုးတက်စီဖို့လဲဝါဆိုလန်းရဲ့အင်္ဂလိပ်စာကျွမ်းကျင်မှုသင်တန်းလဲရှိသေးရဲ့နော်အား
တော့တွေကိုသားတို့သမီးတို့ကိုယ်တိုင်ချက်စားလို့ရအောင်ဝါဆိုလန်ရဲ့အချက်ပြုတ်တင်တဲ့လည်းရှိသေးရဲ့နော်ဖေဖေမေမေနဲ့ကိုချစ်ရတဲ့သူတွေကိုကိုကိုယ်တိုင်ချက်ကျွေးလို့ရတော့အရန်အဆင်ပြေတာပေါ့ကဲဝါဆိုလန်နဲ့ဆိုအားလုံးပြည့်စုံနေပြီနော်